မြန်မာဘာရှွနိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ၁ရက်နေ့အပတ်လွှဲအစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒီကတွေခြေကသတင်းတွေ၊ကျိုင်းသားတွေရဲ့အပတ်နဲ့အမြင်တွေကိုဆွေးနွေးတင်ဆက်ထားတာဖြစ်ပါတယ်။နိုင်စင်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲထိဒိုင်းတူ6မီတာ19.33မီတာဟတ်စမှာဖမ်းယူထားနိုင်ပါတယ်။ကျွန်မအနိမ့်ပါ ဒီနေ့သတင်းတွေတည်းမှာတော့ကလေးမျိုးမှာဇူလိုင်လကုန်ပိုင်းကစပြီးဆန်စေးတွေတပေါင်းတုံမြင့်တက်သွားပါ रे နိုင်ငံတော်တမရဥဝီမြင့်နဲ့နိုင်ငံတော်အတိုင်မေငန်ပုတ်ကိုယ်ဒေါက်ဆန်းစုကြည်တို့ကိုချမှတ်ထားတဲ့ပြည်ထောင်တချို့ကိုလွတ်ငင်းသက်သာခွင့်ပေးခဲ့ပါ रे သတင်းလွာတွေတည်းမှာတော့အရင်ကပြိမာကိုဆန်တင်ပို့ခဲ့တဲ့ရခိုင်မှာမောခမုံတိုင်းအပီဘလို့အပြောင်းလဲတွေဖြစ်ခဲ့ပါသလဲခရနီဒေတာကရှေ့ရချတိုက်ပွဲရဲ့ရလတ်တွေအကြောင်းနဲ့ မြန်မာနိုင်ငံတောင်ပိုင်းမှာမိုးသီးထံမဲ့သတိပေးချက်အကြောင်းဆူဆီးတင်ဆက်ထားပါရယ်အခုလိုသတင်းတွေကိုကျွန်မနေတူဆိုင်းမိုင်းကနေတင်ဆက်သွားမှာပါစကိုင်းလိုက်နေတဲ့ကြီကလေးမြို့မှာပြီးခဲ့တဲ့ဇူလိုင်လလကုံပိုင်းကစပြီးဆန်ဆင်းနှုန်းတဲ့အရင်ကထက်တက်တောင်းဝင်းကျင်ရုတ်တရက်မြင့်တက်လာတယ်လို့ကလေးမြို့ဂျေတာခန်ရီကချင်းဝေါမီဒီယာကိုပြောပါတယ် ကလေးမြုပ်ဒိရခန္ရင်စာတုံးနာများတဲ့ကနန်အီယာမင်း၂၄ပြည်ပါတဲ့ဆန်တအိတ်ကိုပြီးခဲ့တဲ့စုလိုင်နဲ့၂၈ရနည်းမတိုင်းမီက၈၁၀၀ကျတဲ့ဝယ်ယူလို့ရရကနေအခုဆိုရင်၉၀၀၀ကျအထိစေနှုံရုတ်တရမြင့်တက်လာတယ်လို့ဒိရခန္ရင်ကပြောပါတယ်အခုလက်ရှိမှာကနန်အီယာမင်းတအိတ်ကို၉၀၀၀စင်းဒုက္ခကို၈၅၀၀ကျနဲ့ပေါ်ဆန်းကိုတော့၇၅၀၀ကျအထိဆန်တအိတ်ကို၁၁၀၀ငုံနဲ့ရုတ်တရမြင့်တက်လာတာဖြစ်ပြီး လောင်ထားတဲ့စက်ပွားတွေကုန်နေတာနဲ့လိုတလိုဝယ်မရတော့တာကြောင့်အခုလိုစျေးတက်သွားရတာလို့ဆန်ရောင်းဝယ်နေသူတွေကပြောပါရဲအာနာမတိမိကကနန်အယာမင်းဆန်တအိတ်ကိုမြန်မာကျပ်ငွေ3000ကျပ်နဲ့ဝယ်ယူခဲ့ရပြီးအာနာသိမ့်ပြီးတဲ့2021ခုနှစ်နှစ်ကုန်ပိုင်းတုန်းကတော့9000ကျပ်ခန့်တက်သွားပြီး2022ခုနှစ်နှစ်ကုန်ပိုင်းမှာတော့ကျပ်9000လောက်ဝယ်ယူလို့ရပေမဲ့အခု2023နှစ်ဝက်မှာတော့ ကိုယ်တောင်ချက်နဲ့ပြီးဝယ်လာနေရတာဖြစ်ပါတယ် နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့ကိုမှတရားဆွဲဆိုပြီးထောင်နဲ့ချမှတ်ထားတဲ့အမှုတွေကတချို့ကိုတော့လွတ်ငြိမ့်သက်သာခွင့်ပြုလိုက်တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။စစ်ကောင်စီကနိုင်ငံကောင်းဆောင်နှစ်ယောက်ကိုရာဇဝတ်ကျင့်ထုံးဥပဒေပုံမှ401ပုံမှခွဲတရားလွတ်ငြိမ့်သက်သာခွင့်ပေးခဲ့တာဖြစ်တယ်လို့စစ်တပ်ပိုင်းမြဝတီမီဒီယာကညညာခဲ့ပါတယ်။နိုင်ငံတော်သမ္မတအပေါ်ဆွဲဆိုထားတဲ့အမှုနှစ်မှုကိုလွတ်ငြိမ့်ခွင့်ပေးခဲ့တယ်လို့နိုင်ငံတော်အတိုင် မြန်မာပုဂ္ဂိုလ်ကိုဆွဲဆူထားတဲ့အမှုတွေတဲကအမှု၅ခုကိုစစ်ကောင်စီကလွဉ်ငိမ့်ချမ်းသာခွင့်ပေးခဲ့တာဖြစ်ပါရေလွဉ်ငိမ့်ကွတ်မပေးခင်အတီသမရဦးဝင်းမြင့်ဟာအမှု၈ခုနဲ့ထောင်ဒဏ်၁၂နှစ်ချမှတ်ခံထားရဖြစ်ပြီးဒေါအောင်ဆန်းစုကြည်ကတော့အမှု၁၆ခုအထက်ထောင်ဒဏ်၃၃နှစ်ချမှတ်ခံထားရဖြစ်ပါရေစစ်ကောင်စီရဲ့အခု လူငယ်ခွင့်ပေးပြီးချိန်မှာတော့နိုင်ငံတော်အတိုင်မင်းခံပုဂ္ဂိုလ်ရဲ့ထောက်တန်း33နှစ်ကနေ6နှစ်ရှော့ပေါသွားတာဖြစ်တယ်လို့နိုင်ငံတော်သမရရဲ့ထောက်တန်း12နှစ်ကနေလည်း2နှစ်ရှော့ပေါသွားတာဖြစ်ပါတယ်။ဂရီနီဘီနဲ့ထိဆက်နေတဲ့ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ရာသူဒေတာမှာတိုက်ပွဲပြင်းထန်ခဲ့တာကြောင့်စစ်ပေးလို့ရထွက်ပြီးတင်းရှောင်းနေကြတဲ့ဒေတာခန္ဓာထောင်ဝင်းကျင်ဟာလက်ရှိမှာစာနယ်ယကပြင်စ ేవ ားနဲ့ကြမ်းမာရေးဆောင်ရှားမှုတွေလိုအပ်နေတယ်လို့ရှစ်ဆောင်ကူညီပေးနေသူတွေကပြောပါတယ် လက်ရှိတောတောင်တွေထဲမှာခေလုံတွေကြရပြီးစစ်ပေးဆောင်တို့ချို့ဟာတိုက်ပွဲဖြစ်ပွားတဲ့ရဲ့ရှေကြလာတာနဲ့အမြတ်ချမရေးဆိုင်ရန်စေဝါဆောင်ရှောက်မှုအခက်ခဲရှိနေတယ်လို့စစ်ပေးဆောင်ရေးကူညီပေးနေတဲ့ဥဖိုးစော်ကပြောပါတယ်စစ်ပေးဆောင်ဥည်ရများလာတဲ့အတွက်လူအပ်တဲ့အတုံးအောင်ပြည်စည်းမလုံးလောက်တာကြောင့်စစ်ဆောင်တွေဟာစုပေါင်းချက်ပြုတ်စားတောက်နေကြတယ်လို့လည်းပြောပါတယ်ယွာနဲ့အနီးဆုံးနေရာတွေမှာတဲထိုးနေထိုင်ကြတဲ့စစ်ပေးဆောင်တို့ချို့မှာလည်း လူကြီးရာနဲ့ကြည်ရှိနေပြီးအဲ့ဒီစစ်ပေးဆောင်တွေပါဝင်တော့တောင်နဲ့တင်းဆောင်နေကြတဲ့ယာတုစစ်ပေးဆောင်တွေအတွက်နိဿယဖွဲ့စည်းတွေကထောက်ပံ့ကူညီပေးတာတွေရှိပေမဲ့အကူအညီတွေလိုအပ်နေစေဖြစ်တယ်လို့သိရပါတယ်။ယာတုဒေသတွေမှာပြီးခဲ့တဲ့ဇူလိုင်လ၁၀ရက်နေ့လုံကစတင်ပြီးနဖက်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ယာတုကြီးရော်နဲ့အနိနာကကြီးရော်တွေကိုစစ်ကောင်စီကလီနဲ့ဘုံကျဲတိုက်ခိုက်မှု33ကြိမ်လုဆောင်ခဲ့တယ်လို့ကရင်မျိုးသားစုံပြည်ထယက ဆူလင်လာ30နှစ်မြောက်မှာရုပ်တန်နေတဲ့ in ထုတ်ပြန်ထားပါတယ် ရိုက်ကော်မိုးပြင်းလမ်းမကြီးတခြားမှာဇူလိုင်လ20ရက်နေ့ကစပြီးဇူလိုင်လ28ရက်နေ့ထိ10ရက်တာထီထိပ်တိုက်ပွဲအတွင်းစက်ကောင်စီတက်တာအယောက်90ဆတ်မှနေသိဆုံးခဲ့ပြီးလက်နက်ခဲရဲနဲ့အထုံးဆောင်ပစ္စည်းတွေကိုတင်းစီရမိခဲ့တယ်လို့73ကနှစ်စီးကိုလည်းဖျက်စီးနိုင်ခဲ့ပါရယ်တင်းစီရမိခဲ့တဲ့လက်နက်တွေကတော့ MA1 5လက် MA2 စက်ကလေးတစ်လက် MA3 2လက်အပါအဝင်ဆက်ဆက်တဲ့ခဲရဲမီချောင်းနဲ့အထုံးဆောင်ပစ္စည်းတွေဖြစ်ပါရယ်ခရီးနီပြည်နယ်ဘက်ကိုစစ်ကောင် စစ်တပ်ဖေခုံမိုးပြေလိုက်ကောလမ်းမကြီးအတိုင်းစည်ရင်တဲ့နဲ့အတူအယတကားတွေအသုံးပြုပြီးတော့ဝင်ရောက်လာတဲ့အတွက်လမ်းမကြီးတရှောက်ဂရိနီပူပေါင်းတက်တွေနဲ့နေစဉ်ဏီပါတိုက်ပွဲတွေဖြစ်ပွားနေတာပါလက်ရှိမှာလည်းလိုက်ကောမိုးပြေဖေခုံလမ်းမကြီးပေါ်မှာစစ်ကောင်စီတပ်ဖွဲ့ကစစ်ရေးလှှရှားနေတဲ့အတွက်မိဘပြည်သူတွေအနေနဲ့စစ်ရေးအသိသတိရှိရှိနဲ့သွာလာကြဖို့ KNDF ကမြင့်တားရေခံသတိပေးချပါရည် နာကျင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ် ဆက်ပြီးတည်နှောရဲကိုတင်ဆက်ပေးသွားမှာပါမောခမုံတိုင်းတိုက်ခတ်ပြီးတဲ့နောက်ပိုင်းရခိုင်ပြည်နယ်ထဲမှာဆန်ရိတ်ခါစားသုံးဖို့မလုံလောက်တဲ့အတွက်ပြီးမဘက်ကနေဆန်တွေကိုတင်သွင်းနေရတယ်လို့ဆိုပါတယ်အသေးစိတ်ကိုနရင်ဂျရာအေးမြခိုင်ကတင်ပြပေးဖို့ထားပါရီမုံတိုင်း쪽ရခိုင်ပြည်နယ်ထဲကလေတွေထဲကိုဆောင်းရည်တွေဝန်ရောက်ပျက်စီးသွားခဲ့တယ်လို့မျိုးစပါးរីဝန်စားဆန်တွေဟာလည်းပျက်စီးဆုံးရှုံးကုန်တာမို့လက်တလောလိုအပ်နေတဲ့ဆန်တွေကိုပြည်မဘက်ကနေမှာယူတင်သွင်းနေရတယ်လို့စီးပွားရေးလုံငန်းရှင်တွေကပြောပါတယ် မုံတိုင်းနောက်ဆက်တွဲအခြေအနေအရပုံမှန်အနေအထားထက်ကျော်ပြီးဆန်တင်သွေးတာတွေပုံများလာတယ်လို့ရခိုင်ပြည်လုံးဆိုင်ရာတာတူလေးသမတမကဥက္ကဋ္ဌဦးကျော်စံကပြောပါရီ။ဆန်ဈေးနှုန်းမော့လိုက်တဲ့ကျွန်တော်မျိုးဘက်ကကြပြေမကကျွန်တော်တို့တောင်းတရတဲ့အနေနဲ့ဒီကြုံခရရထုတ်တဲ့ပေါ်မှာတော့ကေဆွေးပုံတွေမြုပ်နေကျွန်တော်တို့တောင်းတရတဲ့ဒီခြေ13လုံးအတွေ့ကလည်းဒီကျွန်တော်တို့ဆန်ကဘောကပုံမှန်ဘက်ကတောင်းတရတဲ့အနေထောက်ကြောင်းပုံမှန်အနေအထားထက်ကျွန်တော်တို့ကျော်လွန်ပြီးခဲ့တောင်းပိုးရတဲ့အခါ ဒီနှုံးကားသာကျွန်တော်တို့ဒီ transportation the both the border data လေးဝေးရေတွေ့ဆုံးမှာလေအလန်လေးဝေးရေတွေ့ကောင်ပို့လို့ကျွန်တော်ရခခလူဒန်းဇက်တိတွေ့အန်ဒရီမြောက်ပါနော်အကောအဆောင်မပြေနေပါပုံနာကျွန်းကြောက်တော်မြောက်ဦးပောက်တော်မင်းပြာရတိတောင်စတဲ့မြို့နေတွေကစဘာမြို့ကောင်းမြို့တန့်တွေနေဈေးခွက်ဝင်စဘာရိကိုအရင်နှစ်တွေကပြင်မဖက်ကိုနှစ်ဆင်တင်ပို့နေတာဖြစ်ပါတယ် ဒီနှစ်မှာတော့ရခိုင်တပြည်နေလုံးနီဘာမုခမုန်တိုင်းတဲကိုခံရပြီးလောင်ထားတဲ့ဆန်စပါးတွေပျက်စီးကုန်တော့မို့ပြေမဖက်ကမတင်ပို့နိုင်တော့သလိုပြေမဖက်ကဆန်တွေကိုပါပြည်လေးတွင်သိနေရတာလို့ဆိုပါတယ်လက်ရှိမှာဆန်စင်းုံတွေအဆမတန်မြင့်တက်နေလို့ဆန်ကောင်းတွေကိုတောင်းဝယ်မစမ်းနိုင်တော့ဘူးလို့စစ်တွေမြို့ကအင်ထောင်ချင်းမှတယောက်ကပြောပါတယ်အော်ကိုစပါးနဲ့မလောက်မလုံလောက်တော့ငါလည်းကြာသေးတယ်အဲ့ကအဖို့တဲ့ကမစနိုင်ရအတင်နေဆန်ပြုတ်ဆိုင်ကလည်းနိုင်ငံတကာကဒီဆိုင်တမ်းကဒီလိုလည်းကကအနကွန်ပြူတာရတာတော့ ဒါအပြင်ပြည်လေးထူထောင်ရင်းလုပ်ငန်းတွေကိုဦးစားပေးလုက္နိုင်ရမှာမို့ဒေသမာတွေအနေနဲ့ဒီနှစ်မိုးရည်သဘာစိုက်ပြောတာတွေရောနေကြတယ်လို့သိရပါရဲ့ရှင်။ လိုက်တော်မိုးပြင်းလမ်းမကြီးတရှိောက်မှာဇူလိုင်လ26ရက်နေ့အထိဖြစ်ပွားခဲ့တဲ့ရှစ်ရက်တာထီထွေတိုက်ပွဲအတွင်းစစ်ကောင်စီတပ်သားအယောက်20ထက်မနည်းသေဆုံးခဲ့ပြီးလက်နက်ခဲယမ်းနဲ့အသုံးဆောင်ပစ္စည်းတွေကိုသိမ်းဆည်းရမိခဲ့သလိုစစ်တုံးကားနှစည်းကိုလည်းဖျက်စီးနိုင်ခဲ့တယ်လို့ဂရင်းအမျိုးသားကာကွယ်ရေးတပ် KNDF ကပြောပါတယ်တရင်အပြည့်စုံဖို့တော့ကနာရဝဒီတိုင်းသတင်းဌာနကမော်လေးမြာတင်ဆက်ထားပါတယ် ကရိနီမြ да> ိ um> ု့သားများကာကွယ်ရေးတက်ခဲ NTF ကဒရင်နဲ့ပြန်ကြရေးတာဝန်ရှိသူတူတူကကန်နော်ဝရီတိုင်းကိုအခုလိုပြောပါဗျ။အာစစ်ရင်တန်းကရော54တပ်ထက်ကိုဝင်တော့တယ်လို့လည်းပြောတယ်ဗောနော်။ဟိုစစ်ရင်တန်းတွေကရောလည်းကွန်ပြူတာချိတ်ဆက်တဲ့စီကော်စီရဲ့တာစခံတွေထဲကိုရောက်သွားပြီလို့ပြောပါရခင်ဗျ။24ရင်းနေမှာကျွန်တော်တို့အခုပေါင်းတက်လေးပေါ့ဖြတ်တိုက်လိုက်ရတယ်။ဒါစီကော်စီဖရကာနစီ ပြစီတော့တယ်ပေါ့နော်စကောက်စီဖက်ကတော့ဒီခက်ဒီခက်တာတွေရှိမယ်အကြဆောင်ကတော့20ဦးခန့်ရှိမယ်ပေါ့နော်တိုင်းစီယာမီတဲ့လက်နေတွေကတော့ MA1 ၅လက် MA2 ဆက်ကလေးတစ်လက် MA3 နဲ့လက်အပါဝင်ဆက်ဆက်ခဲရန်မိကျောက်တွေနဲ့အတုံးချောင်ပြစီတွေဖြစ်ပါတယ်စကောက်စီကစည်ရတန်းတရားဝင်းချင်းနဲ့အားအားဖြစ်ွေရောက်လာတာ စစ်တောင်ထိုးလာရာတွေကိုလှောက်ဆောင်လာတဲ့အတွက်ဂရီနီပူပေါင်းတက်ဖွဲ့တွေ ਨੇ ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးရေတန်းတွေကတော့လွိုက်ကော်မြို့တဲစက်ကောင်စီရဲ့တပ်စခန်းတွေတက်ရှိနေတယ်လို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတူကဆက်ပြောပါပါတယ်။ထိတွေ့တိုက်ပွဲဖြစ်ပွားနေတဲ့အတော်တွင်စက်ကောင်စီတပ်ဟာဖေခုံမိုးပြဲလမ္မာကြီးမတစ်ဆက်လွိုက်ကော်ဘက်ကိုဥတီတဲ့စီရေတန်း ਨੇ အင်အားဖြည့်ဝေရောက်လာခဲ့တဲ့အတွက်မိုးပြဲမြို့ထွက်လမ္မာကြီးတရှောက်မှာ KNDF တက်ရည်3နဲ့မိဖက်တပ်ဖွဲ့ကနေကြဖြူပူပါတိုက်ခိုက်ခဲ့ပါသေးတယ်။လွိုက်ကော်မျိုးထွက်မော်ချီစုစီကြီးဝဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့မိုးပြက်ကစိရင်တန်းကားရီနဲ့လွိုက်ကော်ဘက်ကိုဝေရောက်လာတဲ့စစ်ကောင်စီရင်တန်းတွေကိုဇူလိုင်လ24ရက်နေ့နဲ့25ရက်နေ့ရက်အတွင်း Greny Tetmaroka KNDF တက်ရည်နှစ်တက်ရည်စနစ်တက်ရည်ဆက်လေ KNDF ETD လွိုက်ကော် PDF တို့ ပူပားတိုက်ခိုက်ခဲ့ပါတယ်။ဂရိနီဘီနဲ့အတွဲဆက်ကောင်စီတဟာဖဲခုံမိုးပြဲလွိုက်ကောလမ်းမကြီးကိုအတုံးပြူပြီးစည်ရတန်းကားတွေအပြင်အရက်သားကားတွေကိုအသွေးယူပြီးအတုံးပြူကဝင်ရောက်နေတဲ့အတွက်လမ်းမကြီးတခြားဂရိနီပူပားတက်ကနေဂျားဖြားတိုက်ခိုက်ခဲ့တဲ့အတွက်ထီးတွဲတိုက်ပွဲနေ့စီဤပါဖြစ်ပွားနေစေဖြစ်တယ်လို့သိရပါတယ်။ထီးတွဲတိုက်ပွဲတွေကြောင့်လွိုက်ကောမြို့နယ်အတွင်းကနွားလဘိုးကြီးရွာအပြင်အနီနာကကြီးရွာကြီးလဲ ထပ်ပြီးတင်းရှောင်ခဲ့ရပါတယ်။လက်ရှိမှာလဲလွိုက်ကော်မိုးပြဲဖေခုံလမ်းမကြီးပေါ်မှာထီးတွဲတိုက်ပွဲအချိန်မီဖြစ်ပွားနိုင်တဲ့အတွက်တွာလာနေကြတဲ့မိဘပြည်သူတွေအနေနဲ့စိတ်ရည်အသည့်တတိရှိစွာနဲ့တွာလာကြဖို့ KNDF ကမြင့်တားရခံအသိပေးထားပါတယ်။ မြန်မာပြည်အရှိတောင်ပိုင်းဒေသတွေဖြစ်တဲ့မွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမိုးတိထန်စွာရွာသွန်းပြီးရေကြီးရေရှမ်းတာနဲ့တောင်ပြိုမှုမြေပြိုမှုပိအံ့ရယ်ကိုအထူးသတိထားကြဖို့မိုးဆလနှပညာရှင်တွေနဲ့ကယ်ဆယ်ရေးအဖွဲ့အဆောင်ရှိသူတွေကတိုက်တွန်းထားပါတယ်ဒီကြောင်ကိုတော့တန်လွင်ထိုင်းတဲ့တရင်ဌာနကခရစ်စတီနာကတရင်ပေးပို့ထားပါတယ်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းအနှဲရေဝံဟာနောက်ဆန်း၂နှစ်အတွင်း မုံနိုင်ငယ်ဖြစ်ပြောင်းလဲနိုင်တဲ့အတွက်မြမပြီအရှိတောင်းမိုင်းဒေတာမှာမိုးသက်ထန်စွာရွာသွန်းမှုဖြစ်ပေါ်နိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဇွန်လ30ရက်နေ့မှာထုတ်ပြန်ပါတယ်လေပြေအနေရောင်းဟာမုံနိုင်ငယ်အစင်တို့ပြောင်းလဲသွားပါကမိုးသက်လေပြင်းကြပြီးတနအိလင်65မိုင်နှုန်းတိုက်ခတ်နိုင်တယ်လို့မြမကံယူရမ်းမှာလှိုင်းမြင့်ပြီး73ပေနီးပါအထိရှိနိုင်တယ်လို့မိုးဇလကခန့်မှန်းထားပါတယ် အုန်းတော်ရယ်ကျမတို့ကအရင်ကလေအခုဒီငှားပြေနေအောင်မြောင်းပိုင်းမှာလေဒီပြံတဲ့ရံဝန်ဟာရှိနေတယ်။ဒီတပ်ပြိနေပြိနေဒီငှားပြေနေအောင်လာမိုးတုံကြီးရလေအာအလုံးပေါင်းတာပေါ့နော်။အဲ့ဒါတော့ဒီနှစ်ခုကြောင့်ပေါ့နော်မုံိုင်းဖြစ်တာနဲ့မိုးတုံကြီးအာကောင်းတာနဲ့တွားတီးတဲ့အတွက်ကြောင့်ဘူးများနေတာပါရှိ။ဒီဒီရေဆန်မှုအားတော့မိုးရင်သက်တိုင်ရွာမယ်ဆိုရင်တော့ကျမတို့သတိထားရင်တော့ပမာအုံးပေါ့နော်။လက်ရှိတိုင်းထွာကြရဲ့လေပြာနဲ့ရံဝန်ဟာအင်းအားပြင်းတဲ့မုန်တိုင်းအစစ်ကိုမရောက်ရှိနိုင်ပေမဲ့ မုံနိုင်အချိန်အကြောင်းမိုးအစမပြတ်ရွာသွန်းနိုင်တဲ့အတွက်ရေကြီးရေရှမ်းမှုတွေတောင်ပြေပြိုကျတာတွေဖြစ်နိုင်တာကြောင့်အထူးသတိထားနေထိုင်ကြဖို့သူကဆက်ပြောပါတယ်လူမှုကိစ္စရေးအဖွဲ့တာဝန်ရှိသူတူကလည်းလေပြာနဲ့ရံဝန်ဖြစ်ပေါ်နေတဲ့ကာလာဟာရေထရရက်နဲ့ဂျုံနေရတာကြောင့်ပြည်သူတွေအနေနဲ့မပေါစားကြဖို့နဲ့လိုအပ်ပါကအကူအညီတောင်းခံကြဖို့တိုက်တွန်းတာပါပြီးခဲ့တဲ့ရက်ကမုန်တိုင်းလည်းမဆုံတော့အဲ့တော့လူတွေရေထဲပြေးရအောင် 好似呢咩，啲呢就話誒，蒙奶呢熱得呢嚟燥嘅，蒙奶呢嚟燥嘅就，就熱下呢就中藥就話，我冇得睇藥啦，問下乜嘢藥啦，都一呢啲牛藥，咁你依家老細話見你半衰啦，咪你你睇下咩事誒？什麼好啲嗰啲啊？什麼你呢買尿，你係需要咩嘢先？咁我。 မိုးဆမ်မပြတ်ရွာသွန်းနေတာကြောင့်ရေနေမြိုင်းနေရာတွေနဲ့မြေချောင်းအနီးအနားမှာနေထိုင်သူတွေအနည်းငယ်အထူးသတိထားနေထိုင်ဖို့လိုအပ်တယ်လို့တောင်ချီအနီးအနားမှာနေထိုင်သူတွေလည်းသတိထားကြဖို့လိုတယ်လို့သူကပြောပါတယ်။ွန်ပြင်းနယ်မှာတော့ဇူလိုင်လ28ရက်နေ့ကစတင်ပြီးမိုးဆမ်မပြတ်ရွာသွန်းနေတာကြောင့်ကြိုက်ထုတ်ဘီလင်းပေါ၊မုတုံတံဖြူစရက်နဲ့ရေးမြုံနယ်တွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေသလို ကျေးဘေးတဲ့ပြည်သူတွေအရေးပေါ်အကူအညီရတာတွေရှိနေပါတယ်ပြီးခဲ့တဲ့ဇွန်လတည်းတတိယပတ်ကလည်းမွန်ပြည်နယ်တဝိုင်းရေကြီးရှံမှုကြောင့်ကလေးငယ်3ဦးအပါအဝင်၄ဦးရင်းနေဒေဆုံးမှုဖြစ်ပေါ်ခဲ့သလိုဒေသခံထောက်နေချီရေဘေးတင်ခဲ့တာပါအခုနောက်ဆက်င်ကြရတာကတော့ BNI Radio ရဲ့နိုင်စဉ်သတင်းအစီအစဉ်မှာဖြစ်ပါတယ် ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။